ကျွန်တော်ဟာကြောက်ကမ်းဆုံးမှာတည်တည်လေးရပ်တည်နေရတဲ့သူတွေဖြစ်တဲ့အတွက်ဒီတာဝန်ကိုအားလုံးကပူးပေါင်းပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့ဒီထဲကမှအောင်မြင်အောင်တောင်းမြင်အောင်လုပ်နိုင်တဲ့သူတွေကိုကျွန်တော်တို့ချီးကျူးကုန်ပြုရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အချက်လက်မှန်တွေရဖို့တမိုင်းမှန်တွေရဖို့လူတွေနှလုံးသားတွေရတာနဲ့ပြီးဖို့ကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ
ဒီစာအုပ်မှာရေးသားသူက1988သမိုင်းကြောင်းကိုနောက်ခံထားပြီးရတမျိုးစုံပါဝင်အောင်ရေးဖွဲ့ထားပါတယ်စာအုပ်ထဲမှာဇက်ကောင်တွေနဲ့အကြောင်းအရာတွေကိုတော့စာရေးသူကိုယ်တိုင်မေးမြန်းခဲ့တဲ့တစ်ခါတုန်းကမြန်မာပြည်မှာအသွဲသုံးသွဲပါတဲ့စာအုပ်ကိုမိញမ်းရေးသားခဲ့တယ်လို့ပြောပါတယ်ငါတို့ခေတ်ကိုတက်တည်တည်၍စာအုပ်ထဲကဇက်ကောင်တွေဟာအပြင်လောကမှာတကယ်ရှိနေတဲ့ဇက်ကောင်တွေဖြစ်ပြီးဒီစာအုပ်ရဲ့နောက်ဆက်တွဲစာအုပ်လည်းဆက်ပြီးထွက်ရှိအောင်မယ်လို့စာရေးဆရာမန်တောင်လုံးပြန်ကဆိုပါတယ်ဒီလူငယ်တွေအတွက်အကျိုးရှိလားမရှိလားဆိုတာတော့လူငယ်တွေဖတ်ပြီးတော့တို့ပြန်ပြောတဲ့အတန်ပဲအကိုတို့ကနားထောင်အောင်ပါတို့ဇွတ်အတင်းတော့ပြောလို့မရဘူးအကိုတို့စကားပုံရှိတယ်မင်းတို့ဇွတ်တင်းရေးတိုက်လို့မရဘူးဆိုတော့ဒါတို့ကသူဆုံးဖြတ်မဲ့ကိစ္စအကိုတို့ကတော့ရေးပြီးပြီဟိုတတ်နိုင်တယ်တော့လေအားထုတ်တာတော့ရှေ့ကခုနဆရာဆရာမတွေကိုပြဖတ်တယ်ပေါ့နော်ပြဖတ်တော့သူတို့ရဲ့အမြင်သူတို့သုံးသပ်ချက်တွေထဲမှာအားသာချက်အားနည်းချက်တွေလည်းရှိတယ်ဒါကတော့အကိုထင်တာတော့ဟိုအချိန်ကာလအနေပဲအပြည့်ပေးွားနိုင်မှာလို့ထင်တယ်အကိုတင်နေပြောတော့ကျင်နေအားရမှုအသိနဲ့ရှိတယ်ဒါပေမဲ့အလုံးစုံကျင်တတ်ပြီလားဆိုတော့မကျင်တတ်သေးဘူးတော့မပြီးသေးဘူးသူကဒါ1988မတ်လ13ရက်လောက်ကနေစပြီးတော့အာနာသိန်းနဲ့စတင်မာလာ1988စတင်မာလာ17နေ့ဒီပဲရှိတယ်ဆိုတော့အဲ့နောက်ပိုင်းမှာကိုတို့ပြီးတော့မှဟိုထောင်ကြတာတွေ90ရွေးကောက်ပဲမတိုင်ခင်မှာအဖမ်းခံအဲ့ပြဿနာတွေကအခုမှစနေတော့စနေတော့ဇာမျက်နှာ140လောက်တော့ရှိပြီတော့အကုန်လုံးပြီးသွားပြီဆိုတော့မှသာပြောလို့ရမယ်ဟာဒါကြီးကကျင်တတ်ပြီမကျင်တတ်ဘူးအခုတော့မပြီးသေးဘူးဇလန်အလိုပြန်ဒါနှစ်ပိုင်းပဲရှိသေးတယ်မပြီးသေးဘူးပြန်ငါတို့ခေတ်ကိုတက်တည်ကြည့်ရဲ့စာအုပ်ကို4လုံးစာပေကပုံလိပ်ထုတ်ဝေခဲ့တာဖြစ်ပြီးတအုပ်ကို4500ကျပ်နဲ့ရောင်းချပါဖြစ်ပါတယ်။မိဆက်ပွဲမှာတော့နမဲကျော်စာရေးဆရာစာရေးဆရာမတွေတက်ရောက်ခဲ့ပြီးစာရေးဆရာမှန်တောင်လုံးပြန်ရဲ့စာအုပ်ကိုဝေဖန်သုံးသပ်မှုတွေလုပ်ခဲ့ပါတယ်။စာအုပ်မိဆက်ပွဲအခမ်းအနားမှုအဖြစ်ကူညီပေးခဲ့တဲ့စာရေးဆရာမနှင်းဝင်ငိမ့်ကမှန်တောင်လုံးပြန်ရဲ့စာအုပ်ကိုဖတ်ရှုမယ်ဆိုရင်သင်ခန်းစာတွေရနိုင်မှာဖြစ်ပြီးဒီမိုကရေစီလမ်းကြောင်းကိုဦးတည်နေတဲ့မြန်မာနိုင်ငံအတွက်အသုံးဝင်မှာဖြစ်လို့စာအုပ်ကိုဖတ်ကြဖို့တိုက်တွန်းထားပါတယ်ကျမတို့ကဒီသမိုင်းမျိုး88ဆိုတာမျိုးနောက်တစ်ချိန်ပြန်မဖြစ်ချင်ပါဘူး88ကြီးဖြစ်ခဲ့တဲ့အတွက်ဒီမိုကရေစီလမ်းကြောင်းပေါ်ကျမတို့ရောက်လာအဲ့ဒီလမ်းကြောင်းပေါ်မှာကျမတို့တည်တည်ကြာကြာရှောက်မယ်ဆိုရင်ကျမတို့တကယ်နိုင်ငံကြီးတွေလိုပဲကျမတို့ဒီမိုကရေစီရဲ့အနှစ်သာရကိုကျမတို့ဖြောင့်မြောက်မှန်မှန်စီကံရှက်ရှိရှောက်သွားမှာပေါ့နော်သမိုင်းကိုတစ်ပတ်ပြန်လဲပြီးတော့ကျမတို့နောက်ခတ်ပြန်ပြီးတော့မတော်ချင်တဲ့အကြောင်းအရာဟာဒီစာအုပ်ကိုကျမတို့တက်တည်ကင်ထားအဲ့ဒီအတွက်သင်ခန်းစာတွေရမယ်ဒီကနေစပြီးတော့ဒီစာအုပ်ထဲမှာအကျိုးရှိတဲ့ဟာတွေအများကြီးပါတယ်ဒီထဲထဲမှာကောင်းမွန်သောအရာတွေအများကြီးနဲ့ကျမတို့နိုင်ငံကိုတွန်းအားလှုပ်ရအဲ့ဒီ88ကအခုသူဒုတိယတွဲပဲရှိသေးတယ်ပေါ့နော်ပထမတွဲနဲ့ဒုတိယတွဲပေါင်းပြီးတော့ဒီစာအုပ်ကိုသူထုတ်ထားတဲ့အတွက်သမိုင်းအချက်လက်တွေနဲ့သွားတာပေါ့နော်ဒီစာအုပ်ကကျမတို့ကောင်းကောင်းကျမတို့ရယူနိုင်တဲ့အရာတွေကိုရတာအနေနဲ့လည်းရယူနိုင်တယ်ပေါ့နော်။ဒါပေမဲ့ဒီတဲ့ပိုကောင်းမွန်တဲ့ဟာတွေဆီယမ်ပိုရေးနိုင်ပါတယ်။အဲ့အတွက်ကျမတို့ကထပ်ပြီးတော့တွန်းအားပေးစီကျင်ပါသေးတယ်။